Hello, alam mungkin lah wah. The United Show kan ini jujur barai. United Show kan ini jujur barai. So, jadi kalau ni kan sebab aku bawa dah tiga tahun ni nangge api mah. Perihal dia pasal piara mah bawa dah. Upio biru jenis ni kira ya nak kusi dia. Tapi kalau jadi kalau alam ACD biru jenis ni kira ya. Tapi kalau jadi anjing buah kira ya boh. Paling jadi nombor tiga jadi dah alam ACD biru tu agri ya dah. Christian Ronaldo ni cawan yang beru ni rupalau di kau ni beru ni rupian awi banyak. Naga dah tu dia biru dia amlu. Tapi nampak ni agak ceroh dah perih dari jam mahu ga, cincin ni dia mula, mimin tu mulai mnyai sih ni biro, dia agak le, dia ni dia agak le, dia mula mnyai pun, mimin tu dia mieni ku pion ni jari bo, ah, agak balas ceroh, popo bah pun, mana ga popo ga, nampak dulu ni agak zatwar eh, ceroh alam ti bira, ceroh, coba perih dari ga pion la le, ha popo ga yang kau ni, nampak dulu ni agak zatwar, ceroh ini kau ni, Bruno Fernandes lu sih, Lucas Hain, bahama lu mian aku, popo lu sih, Lucas Hain, dia yang boleh jari, hamuri pion la jari, cuni boleh jari ceroh le, dia mula. Pobaga di dalam la di buaya kalau ni, pernah buaya yang kau ngaji burung dulu no, biasa ni lepas dia ada long time jangan pobaga hari ni lupa ngaji burung dulu no, oh belum pernah jero, kerana dia orang itu di dalam abis dia duri ka, aku rumyo belum pernah jero, tapi aku di dalam la, tapi cuma dia abis solusi no beda, dia dah cakap solusi pelor dah lupa ni, bukan no, pernah dia dia awak cinti ni dia cara mah. Amin itu mulai menyayi sih dia, tapi ceno terus menyayi mah tu yang dia hajar, bukan itu ceno lepas la lo, tadi tu terbom tu, no, cuni guru ni pobaga, balas lo. Pulu, no, nampak dah lu ni ya, ma, pulu fundes kezara deh, papa kezara ka, pu kau ni sura mizuro. Cuma kalau, tak, bener, cuma, lama, di dalam lah, no, di dalam lah, tu bawa tu upi ni deh, biar, berlakon pilu mihah aku, no, tak, cuma ayam ni, ma, baca ni sura, baru ni sura, papa ye, account zon ni ya, nampak dah lu mahu pulu we, papa ha, box tu box sama pilih, keladinya, ading sama riye, kuenya sama riye deh, ma, papa tu pu kau ni, box tu box kezara ma, tejau mamsiu. Ia terlalu banyak. Nampak dah lu cuma dia Malaysia mah Bruno Fernandes dah pukau kau ni exam apa tu sih lo? Betul memang sih ulo deh mah. Cepat ni awal terung ha, betul ni dia pukau seni ni. Ni awal terung ha, no dah asing biang kezal ni jauh ini. Ni aje ni orang lu kezal ada kama. Umur ni agak boleh dilucu mah pun, no dah papa aga. Nampak dah lu ni mah kezal apa pukau ni dia. Tapi cuci orang pukau ni baru cuci mah tu cuci dua kali, no tu balik. Simbiar harap apa dia dia mana? No dia ni dia simbiar harap papa aga. Balu Bruno Fernandes deh. Nampak dah lu ni mah pukau ni le surah pun, no balu le surah dia. Dia mana? Oh papa aga pun, no bolong kain ni ni pun, no biru sih. Fishing kau ni boleh, tu bolong kau biro sore solusi. Tiada ni alu di guru cak zaman itu pandi bina ni boh. Tu si nampak dulu ni apa solusi? Pilihan boleh yah ni boh. Tiada mungkin beramu boh. Tapi memang Bruno Fernandes nampak dulu ni amak zara kama kuiya, ya kuiya pandi muka mieren yah lah. Orang mana no? Jero, jero biasa naga. Aduh, biasa lah ni jero. Jono kalau macam mu biasa, jono kalau macam mu. Baru leso, oh kena kau biasa juga. Jono lu papa ha, jono lu kevi mien. Papa ha nampak dulu ni amak kau ni solusi. Bruno Fernandes Manchester ni tengok jauh lah dia, jauh mungkin. Harum lah, bawa balik SM biru, jenaruk Bruno, dah Bruno, dah Bruno Fernandes ku, melaya yang kau gaya lah. Nenau ni secara kuni dong, cuma ni kan biru, jenaruk ku jauh lagi ni, aku change, tiada dulu antai nane, bawa bawa tu gazamu kau mana surat, baru jumpa ni ama, perungan mian tiada dulu antai nane, cium pia bule. Jenaruk mati gaya bule, no, tapi sebwe gazare, tunggu cium pia le, dia jenaruk kuna bule gadir mah, jom gaya ni ale, jom gaya, jom gaya, jom gaya, tenya ni le, hamuri bercium, mian tu gaya lah. So jenaruk macam saya sebenarnya dia exam hari dia mah, dia mah boleh bagu, perih dari itu memang kata boleh jaga lebih ya. Tapi macam kalau dia mati masih sih jenya u. Baru lepas rok exam aga, amiran dah hari jom jongkan ni ada, amiran pihon hari siar ada, perlu sih karida yang aga, no ane mushi de, adi juga le makamu ya. Tapi jauh perih dari ya, boleh jaga lebih boleh bagu, kalau dia masih masih sih jenya lah. Eh, sejauh ramah u, tiada mana perlu jom lepas rok, u boleh bagu yang cai lebih ada, pas ni yang cai dek hajar. Dia mula bawa debu kau nak lulusin dia mula sebelah lau berserai cium apa biar halal lulusin yang kau ambil ni jari mana Bruno Fernandes kunci dulu ni Bruno Fernandes dia di mana tu aku susu bawa apa ni ni, oh tu aku luka halusin tu tu mesti aku ni orang luka halusin tu dia kapaman lulu mian ada cium ni cium ni ni lah mana, hai me sebelum ini sebelum kami biro mana cecah sebelum tengok jauh lagi ni aku cium ni Bruno Fernandes yang ganggera dia dia di bersih dia, tarawan no di lagi dia di mana nombor tiga amianya apa apa masih ni dong me, aku biro aku dua lah ni dong me. Sebab jauh ni agak cuci ni guru biar rumyo tidak mula papa aga nampak dulu ni amak zahir Bruno Fernandes dah pukau ni sura muka. Jangan kalau belum rumyo yang cibir biar jalan lepas nanti awak ni dia amim dua soi met. Yang jilo gua melayu pun ni lepas tidak mula papa aga jangan rugi lagi mak. Central mifin mabe kezara account zoom eh. Di zaman mak papa ye tidak mula nampak dulu ni amak zahir kere boleh ni lepas account zoom sura punya. No bahas tu bau ni amak papa zahir kere boleh ni lepas account zoom sura punya. Senjila tercari. Mana yang apa yang malay papa cium apa jari dah biola, tapi orang cium apa dah cium apa jari rumah kau. Macam ni jual papa ha dia amnyai bu kau ni exam mahu be. Faham la, no papa kau bu kau ni exam dia apa ni najam. Mana yang apa yang apa amnya curu caya lupa hilang ni kerudung. Wah curi kerja papa yang kau ni jiran saya juga mana kau ni dah.
ဟုတ်တယ်မလားပို့ပါကအရင်ကောင်းခဲ့တယ်ကျွန်တော်ကလောလောဆယ်မှာဟိုပို့ပါကိုပြစ်နေတာမဟုတ်ဘူးဗျာချို့ချို့တော့ခုနကပြောလိုပဲ personal ကိုဦးစားပေးပြီးတော့တည်တယ်မလားအားပေးတဲ့အခါမှာပို့ပါကအဲ့တော့ခြေသွင်းပြရင်ဟိုနော်တစားရုပ်တတမ်းမဲ5သိန်းထက်ပေးပြီးတော့တည်တယ်သူလူဂျင်နာကိုပေးလိုက်သိမီလို့လို့ဘာလို့တော့ပြောလာကြတယ်ဗျာဒါပေမဲ့ကျွန်တော်တို့ကအဓိကကပို့ပါကိုကလပ်တက်မှာဆက်မရှိစေချင်ဘူးဆိုတာကဒီကစားမှခြေသွင်းညံ့လို့မဟုတ်ဘူးကြည့်သွင်းညံ့လို့မျိုးပော့ပါမှာ vision ပော့ပါဟာ unit တက်တင်မှာ vision ကောင်းတဲ့ example တွေမှာပော့ပါနဲ့မာတာလောက်ပဲရှိတယ်လို့ကျွန်တော်ပြောလို့ရတယ်အရင် vision ကောင်းတယ် skills လေးကောင်းတယ်ကွင်းရဲ့ကွင်းလေကိုလည်းထိမ့်ချုပ်ကစားနိုင်တယ်ပြီးလို့ရှိရင်လူရဲ့ဘောလုံးကိုလူတဲ့နေရာရောက်အောင်ဘယ်ချိန်မှမဆိုကြိုက်တဲ့ချိန်မှာတော့စိတ်ကြိုက်ပြေးပူးလိုက်လို့ရတယ်အဖြန့်လေးကောင်းတယ်ဆိုတော့ဒါမျိုးအရင်ကောင်းနေတယ်ဘာကြောင့် clarity မှာဆက်မရှိစေချင်ကြလဲဘာကြောင့်လဲဆိုတော့ကစားမရဲ့ attitude တွေကအရင်နိုင်ပါလို့ပဲကစားမဟာသူ့ရဲ့ agent နဲ့ပေါင်းပြီးတော့မကြာခဏဆိုလို့ clarity မှာပြန်လဲပြဿနာရှာတာဒါကြောင့်ဂျူစီမိုရီညိုကပော့ပါဟာဘိုင်းနဲ့ဆိုပြီးတော့ခေါ်ခဲ့တယ်အခုလည်းရှိလေအဲ့ဒီစကားကိုယုံကြည်နေကြသေးလူတွေရှိနေကြသေးတယ်တကယ်လည်းပဲပော့ပါကိုကျွန်တော်တို့ကြည့်တဲ့အခါမှာဗျာတန်းနေရာနီးပါးပြီးခေခဲ့ရတယ်ခုနကပြော2016ခုနှစ်ကတည်းကလည်းအခုချိန်ထိ United Team ကိုရောက်တဲ့အခါမှာတရာဒီလုံးတိုင်းတာနဲ့သူကစားမှုကောင်းကင်ကောင်းပါတယ်ဆိုတဲ့နေရာမှာပော့ပါဘယ်တော့မှဘလောက်ထိခြေသွင်းပြောင်းတရာဒီလုံးတိုင်းတာကျွန်တော်တို့မတွေ့ခဲ့မိဘူး2016ခုနှစ်ကတည်းကအခုချိန်ထိနော်ပော့ပါရောက်တည်များတယ်ကျွန်တော်တို့ကြည့်နေကြတာပဲဟာပော့ပါကလည်းဒီထဲမှာအဲ့လုံကဆရာကြီးဆိုတဲ့ကကျွန်တော်အားပေးကြတာလို့အမှန်ကန်ဒါပေမဲ့တရာဒီလိုအတိုင်းနာနဲ့ပော့ပါခြေသွင်းပြခဲ့တဲ့ယာဒီကရှိတယ်လို့ကျွန်တော်ကမခံစားရဘူး။ဒါပေမဲ့ Bruno Fernandes ကကျတော့ Sporting Lisbon ကနေရောက်လာပြီးတော့ Clarendon ကိုအခုချိန်မှာအခုချိန်ထိဒီယာဒီပဲကျတော်လေးယုံကန်နေရတာ။ကျွန်တော်ပြောချင်တာကပြည်မှာ Bruno Fernandes ကိုတည်တယ်မလားနံပါတ်10လို့နေရာမှာကစားတာပော့ပါကပို့ပြီးတော့ကောင်းနေလို့ထင်မြင်နေတဲ့သူတွေတချို့ပဲဗျာ။အကယ်၍တကယ်တာ Bruno Fernandes တဲ့နံပါတ်10လို့နေရာမှာကစားတာပော့ပါပိုကောင်းနေဆိုလို့ရှိရင်ကျွန်တော် Clarendon ကို Bruno Fernandes ရောက်လာစရာအကြောင်းကိုမရှိဘူး။ဟုတ်တယ်မလား။ပြီးလို့ရှိရင်လည်းပဲကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ဟိုဘယ်တော့လက်ရှိလွတ်တင်မှာဟိုတပွဲပဲကစားဖို့လေကျွန်တော်ပြောတာမဟုတ်ပြဂျိုစီမိုရီညိုရဲ့လက်ထက်မှာဂျိုစီမိုရီညိုရဲ့လက်ထက်မှာကျွန်တော်ကွင်းလင်ကစားမှဖြစ်တဲ့ပေါ်ပေါ်ပါကိုကွင်းလင်၃ယောက်မှာ၃တဲ့ခါမှာမာတက်ကဒီဖန်စစ်မဖြစ်တာဥပကပြလို့ရှင်အန်ဒါဟာရီလာရှိမယ်ဒီဘက်ချမ်းကပေါ်ပေါ်ပါရှိမယ်အဲ့ဒီတဲကမှာပေါ်ပေါ်ပါဟာနံပါတ်10လို့ဖြစ်သွားခဲ့ရတဲ့အသင်းတွေတော့ပွဲသွားပြီးတော့ကစားခဲ့ရတဲ့ပွဲတွေလည်းအများကြီးရှိတယ်ဘောက်စ်တူဘောက်ဖြစ်ကစားခဲ့ရတဲ့ပွဲစဉ်တွေလည်းအများကြီးရှိတယ်နောက်ဘောက်စ်တူဘောက်ကစားလို့အဆင်မပြေတဲ့ပွဲစဉ်မှာသူ့ကိုနံပါတ်10လို့ဖြစ်ကစားခိုင်းတယ်အများကြီးအဆင်မပြေခဲ့ဘူးဒါကြောင့်ကလပ်တင်းကဒါကြောင့်ကလပ်တင်းကတော့တည်တယ်မလားဟိုဘလိုပြောရဆိုတော့ကွင်းလင်ကစားမတွေနော်ဘရူနိုဖာနက်စ်ကိုခေါ်ခဲ့ရတာပဲဆိုတော့အချို့ပြောကြတယ်မနီးကပွဲစဉ်ကလည်းပော့ပါရဲ့အကောင်းဆုံးပွဲစဉ်လားဆိုတော့ကျွန်တော်တို့မထင်ဘူးပော့ပါဟာဒီတဲ့ပူအများကြီးကောင်းနေတဲ့ကစားမဆိုတော့ချို့ညီကိုတွေထင်ရလို့မျိုးနံပါတ်10လို့နေရာမှာပော့ပါဟာဘရူနိုဖာနက်စ်တဲ့ပူကောင်းနေတယ်လို့ပြောကြတယ်ကျွန်တော်စဉ်းစားလို့ကိုမရဘူးဘာကိုကြည့်ပြီးတော့ပြောတာလဲပေါ့နေရာလို့ယူပြီးနေရာလို့ယူပြီးနိုင်တယ်ဘာကိုနေရာလေးယူပြီးနိုင်ကျွန်တော်စဉ်းစားလို့မရဘူးနေရာလို့ရှာပြီးနိုင်တယ်ဟိုကောင်းသူကနေရာလို့ရှော်ပြီးနိုင်တာဟိုကောင်းကဂိုးဖန်တီးမှုလုပ်ပြီးနိုင်တာဟုတ်တယ်မလားနော် तू อ่ะ assist လုပ်နော် हू तू อ่ะပြည့်အောင်လို့ယူပြီးနေဟိုကောင်ဂိုးသွင်းနိုင်နေဆိုတော့တယောက်နဲ့တယောက်ကမတူညီတဲ့နေရာမျိုးဒီမှာသွားပြီးတော့မရှင်းနဲ့ဗျာတည်တယ်မလားခုနကပြောလိုမျိုးပဲ box to box မှာ Bruno Fernandes သွားကစားကြည့်စုပ်ပြတ်တက်ကိုနေဦးမှာပဲဟုတ်တယ်မလားဒီနံပါတ်10လို့နေရာမှာ Bruno Fernandes နဲ့ပေါ့ပါကိုရှင်းကစားကြည့်တခြားစီဆိုတော့ပြောချင်တာကတချို့ညီကိုတွေကကြတော့နော်ဒါတိတ်တော့မဟုတ်ချင်ဘူးဗျာတည်တယ်သူတို့ရဲ့အမြင်ဆိုပေမဲ့လေပေါ့ပါနဲ့ Bruno Fernandes ကြာမှာဒါမျိုးအမြင်မတူတာတွေရှိနေတယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့အမှန်ပြောမေးဆိုလို့ကျွန်တော်အဓိကUnited team ရဲ့ fan တွေကပော့ပါကိုကလပ်တင်းမှာဆက်မထားစီခြင်းနေကြတာဆက်ပြီးတော့မရှိစီခြင်းမမြင်စီခြင်းကြတာကကစားမရဲ့ခြေသွင်းညံ့လို့တော့မဟုတ်ဘူးဒါပေမဲ့ကစားမရဲ့ attitude အရင်မကောင်းလွန်းတာပြီးလို့ရှိရင်ကလပ်တင်းပေါ်မှာအများနဲ့ပြဿနာရှာတာဒါမျိုးတွေကြောင့်တော့တည်တယ်မလားပြည်သက်တွေကပော့ပါကိုဆက်ပြီးတော့မရှိစီခြင်းကြတာလို့ကျွန်တော်မြင်နေပြီးလို့ရှိရင်လည်းနံပါတ်10လို့နေရာမှာပော့ပါထက်တကယ်ရော Bruno Fernandes ကပို့ပြီးတော့ကောင်းရင်လားဆိုတာကျွန်တော်အနေနဲ့တည်တယ်မလားအများကြီးတော့မှစဉ်းစားကြရမလို့ပါဘူးနော် Bruno Fernandes ကနံပါတ်10လို့နေရာမှာပော့ပါတဲ့အများကြီးတာတို့နော်ဆန်ဘောက်စ်2ဘောက်နေရာမှာ Bruno မပော့ပါကအရင်ကောင်းပြီးတော့ Bruno Fernandes ကကစားနိုင်ပါမလားတော့ကျွန်တော်မသိကြဘူးဘာလို့လဲဆိုတော့ကစားမားတွေမှာတောင်းဝန်ယူရတဲ့နေရာတွေနဲ့အရေးချင်းရှိမှုတွေကတခြားစီမှုလို့ပဲနော်ဆိုတော့နော်ဒါကတော့ကျွန်တော်ကမင်းညားကပေါ့ဗျာတည်တယ်မလားပွဲပြီးမှပြည်သက်တွေရဲ့ကြားထဲမှာနော်ပော့ပါကနည်းနည်းလေးခြေသွမ်းပြခဲ့တာဆိုတော့တောက်လျှောက်ပြောနေကြတော့ပါနော်ဆိုတော့အဲ့ဒါမင်းကျွန်တော်လည်းပြောချင်ရင်ပေါ့လာလို့ပေါ့ဗျာဆိုတော့ညီကိုတို့နဲ့လည်းကျွန်တော်ပြောတာအခုလက်ရှိဒီထဲမှာပြောတာသဘောတူချင်မှတူလိမ့်မယ်ဒါပေမဲ့ပြောချင်တာကတည်တယ်မလားကစားမားတွေမှာကမတူဘူးဗျာနော်လက်ရှိမှာပော့ပါကိုဆက်ထားသေးတယ်လို့ကျွန်တော်တို့ထင်ကိုမထင်ဘူးဟုတ်တယ်မလားเนาะဆိုတော့ဒါကဘာကြောင့်လဲဆိုတော့ခုနကပြောလိုပဲခြေသွမ်းကြောင့်မဟုတ်ဘူးကစားမရဲ့ attitude တွေကြောင့်အခြားကစားမတွေပေါ်မှာ influence ဖြစ်တဲ့အခါမှာအများကြီးအဆင်မပြေအောင်တည်တယ်မလားเนาะအဲ့လိုမျိုးတွေကြောင့်ကျွန်တော်တို့ကပော့ပါကိုဆက်ပြီးတော့မရှိစေချင်ကြတာဆိုတော့ညီကိုတို့နေရောဘလို့မြင်ကြလို့တော်တော်များများကเนาะဒါကျွန်တော်တို့ညင်းကြအောင်ဆိုဗျာเนาะကျွန်တော်ညင်းကြအောင်เนาะယင်ကြီးဆိုတာညင်းကြအောင်ဆိုပေါ့ဗျာဖြစ်မလားတကယ်လည်းပဲ number 10 root နေရာမှာ Bruno Fernandes ဟာကျွန်တော်နေနေပေါ့เนาะဒါပော့ပါတော့မစွမ်းဆောင်နိုင်ဘူးလို့ထင်လား number 10 root နေရာမှာပော့ပါဟာအများကြီး Bruno Fernandes တဲ့ပိုကောင်းအောင်ကစားနိုင်တဲ့ကစားမလို့ညီကိုတို့မြင်လားနော်ဘယ်လိုမျိုးမြင်ကြလဲကွန်မန့်တွေမှာဝင်ရမှာချက်ပြီးသွားကြဖို့ကျွန်တော်ပြောနေပါတယ်ကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်ဗျာ